အားလုံးမင်္ဂလာပါ။အလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့သူ့ကိုချစ်မိနေပြီဆိုတာကိုသိနိုင်တဲ့အချက်၅ချက်အကြောင်းပဲဖြစ်ပါတယ်။မချစ်နဲ့လုကင်းတာဘယ်သူမှမရှိတဲ့ကိုရီအတွက်တော့တယောက်ကိုတယောက်တော့ရင်ထဲကနေနှစ်နှစ်ကာကချစ်မိတတ်ကြမှာပဲဖြစ်ပါတယ်။ချစ်ပေမဲ့ဖွင့်မပြောရတာမျိုးချစ်ပေမဲ့မဖြစ်နိုင်လို့လက်မတွဲရတာမျိုးတို့ငါသူ့ကိုတကယ်ချစ်တာရောဟုတ်ရဲ့လားဆိုတာမျိုးတွေစသဖြင့်ပေါ့နော်။အချင်းရင်းနဲ့ပတ်သက်ရင်အဖြစ်ပြက်ပေါင်းအစုံကိုတော်တော်များများကြုံရတဲ့အရာတစ်ခုဖြစ်ပါတယ်။ဒီလိုမျိုးတွေထဲမှာမှပြဿနာလေးတစ်ခုဖြစ်တဲ့ကိုသူ့ကိုချစ်မိနေပြီလားဆိုတာကိုကိုကိုယ်တိုင်ဝေခွဲမရဖြစ်နေတဲ့သူတွေအတွက်ကိုကိုကိုပြန်လဲစမ်းစစ်လို့ရအောင်လို့ဒီစီဇန်လေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။ဒီမှာတစ်ခုတော့ပြောပြပေးမယ့်အချက်တွေကကိုစီမှာဖြစ်နေပြီဆိုရင်တော့သူ့ကိုချစ်မိနေပြီဆိုတာတေချာသလောက်ရှိနေပါပြီ။ရင်ခုန်နေ။သူနဲ့တွေ့ရမှမဟုတ်ပါဘူး။အွန်လိုင်းပေါ်မှာစကားပြောတာမျိုးတွေဖုန်းနဲ့စကားပြောတာမျိုးတွေမှာတောင်ရင်တွေခုန်လေးရှိတတ်ကြပါလေ။တကယ်တော့စကားပြောနေရင်ရင်ခုန်နေဆိုတာနောက်မှအရင်ဆုံးသူနဲ့စကားပြောရတော့မယ်။သူနဲ့တွေ့ရတော့မယ်ဆိုတဲ့အသည့်လေးဝန်တာနဲ့တင်ရင်တွေခုန်နေပြီဆိုရင်သူနဲ့တွေ့ခဲ့ပြီဆိုရင်လည်းဘာမှထူးထူးခြားခြားမရှိတဲ့သူ့ရဲ့စကားတွေသူ့ရဲ့အကြည့်တွေကိုရင်ခုန်တတ်နေပြီဆိုရင်တော့ကျင်းသေးပါလေ။သူ့ပေါ်မှာကိုယ်ခံစားချက်တွေတော်လေးဖြစ်တည်နေပါပြီ။တွေ့တယ်မနဲ့မိုးလင်းလို့အိယာထတာကနေစပြီးအိယာဝင်တဲ့အချိန်ထိတနေ့လုံးသူ့အကြောင်းကိုပဲတွေးနေမိတယ်။နောက်ဆုံးမတွေးမိရင်တောင်ခေါင်းထဲမှာသူ့အလိုလိုသူ့အကြောင်းတွေပေါ်ပေါ်လာတတ်တယ်။သူနဲ့တက်ဆိုင်တဲ့အရာလေးတွေတွေ့ရင်သူကြိုက်တဲ့ပစ္စည်းလေးတွေတွေ့ရင်သူကြိုက်တတ်တဲ့သချင်းလေးတွေကြားရရင်အလိုလိုသူ့စီကိုဆက်ရောက်သွားတာမျိုးတွေဖြစ်လာခဲ့ရင်တော့တေချာနေပါပြီ။သူကကိုယ့်ကိုယ်တော်တော်လေးလွမ်းမိုးထားပြီဆိုတာပဲဖြစ်ပါတယ်။ပျော်တယ်။သူနဲ့တွေ့နေရရင်အလိုလိုပျော်နေတတ်တယ်။ပြောစရာမရှိရင်တောင်သူ့အနာမှာရှိနေရတာနဲ့ကိုပီတိတွေဖြားနေတာမျိုးနောက်ဆုံးသူပြောခဲ့တဲ့စကားလေးတွေကိုခဏခဏပြန်တွေးပြီးပြောနေတာမျိုးတွေဖြစ်နေတတ်ပါတယ်။တတိယတဲ့အချိန်တိုင်းသူ့အကြောင်းတွေတွေးနေမိပြီဆိုကြတဲ့ကသူနဲ့ဖြတ်သန်းခဲ့ရတဲ့အချိန်လေးတွေကိုခဏခဏတတိယလာမယ်စိတ်ထဲမှာသူ့ကိုတွေးချင်စိတ်တွေထိမ့်မနိုင်သိမရဖြစ်နေမယ်သူ့ကိုတတိယရင်သူနဲ့အတူတူနားထောင်ခဲ့တဲ့တချင်းလေးတွေကိုခဏခဏနားထောင်ဖြစ်နေမယ်သူ့ရဲ့ Facebook အကောင့်တွေကအကောင့်တွေကိုသူဘာလုပ်နေလဲဘယ်သွားနေလဲဆိုတာမျိုးတွေကိုအများရန်သတိတရခဏခဏဝင်ကြည့်ဖြစ်နေမယ်စိတ်ပူတယ်မပန်းဆန်ရသေးတဲ့အချိန်တွေတခုမှသူ့အတွက်အဆအဆရရစိတ်ပူတက်လာမယ်သူအလုံးမှာအဆင်ပြေဖြစ်မနေမလားမိသားစုထဲမှာပြဿနာတခုများရှိနေမလားဆိုတာကအဆသူ့ရဲ့ကျန်းမာရေးအဆုံးအဆအဆရကိုစိတ်ပူပြီးကျူးဆိုက်ပေးချင်ပြီးတဲ့စိတ်တွေဖြစ်လာတတ်ပါတယ်အထက်ပါချက်တွေဖြစ်လာပြီဆိုရင်တော့တေချာနေပါပြီသူတင့်ကိုလွှမ်းမိုးထားပါပြီအားလုံးကိုကျေးဇူးတင်ပါတယ်